ရန်ကုန်စတော့အိတ်ချင်းရဲ့တတိယပြိုင်ပွဲမြန်မာနိုင်ငံသားများဘဏ်ရဲ့ဥဆောင်ညွှန်ကြားမှုဖြစ်သူဦးမြင့်ဝင်းကိုကိုအောင်သူရကမေးမြန်းတင်ဆက်ထားပါတယ်ရှင်ကျွန်တော်တို့လေ့လာထားတဲ့ပုံမှာမြန်မာနိုင်ငံသားများဘက်မှာရှယ်ယာရှင်ပေါင်းက1600နီးပါးရှိတယ်လို့ပြောတယ်ခင်ဗျသူရဲ့ဒီအရင်းအမြစ်ကတော့ကျပ်52ဘီလီယံရှိတယ်လို့လည်းသိရတယ်ခင်ဗျဆိုတော့ဒီ52ဘီလီယံကဒီရန်ကုန်စတော့အချိန်မှာဝင်တဲ့အခါမှာရောဒီ52ဘီလီယံဒီ market capitalization ဈေးကွက်အရင်းအမြစ်ဖြစ်မလား52ဘီလီယံလုံးကအားလုံးမဖြစ်ပါဘူးခင်ဗျအားလုံးမဖြစ်ပါဘူးဆိုတော့ကျွန်တော်တို့ကအခုလောလောဆယ်ပေါ့နော်ဟိုဘန်ဒီမှာကျွန်တော်ရှယ်ယာတိုးတဲ့အခါမှာကျွန်တော်တို့ကနံပါတ်1အမှုပြုမှုမြဲဒါစစ်စစ်တာရှိပါတယ်။နောက်အခွန်ဆောင်ပြီးမဆောင်ပြီးရှိပါတယ်။ကျွန်တော်လုံးဝကလီးယားဖြစ်တာတော့38ဘီလီယံရှိပါတယ်။ခုနကဟိုကျွန်တော်တို့အပအဝင်ပေါ့ဗျာ data တွေသူနဲ့ပတ်သက်တဲ့ relation တွေကိုကျွန်တော်တို့ကဒီဟို window မလုတ်ခင်ပေါ့ဒါတွေကျွန်တော်တို့ရောင်းလို့ဝယ်လို့မရပါဘူး။ဒါကြောင့်မလို့ကျွန်တော်တို့ရောင်းဝယ်နိုင်တဲ့အကြံပေးပေါ့ကျွန်တော်တို့ဥထားတာလို့15ရာခိုင်နှုန်းတော့ရှိပါဖြစ်ပါတယ်။ဟိုတည်ရတာကစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကလည်းဒီမှာကြောတော့နောက်ကန်ဖြစ်တယ်လို့သိရတယ်ခင်ဗျ။အဲစကားသာတော့မှတ်ပါတယ်ခင်ဗျစကားသာမှတ်ပါတယ်2012ကစပြီးကျွန်တော်တို့ကမူပြောင်းလိုက်ပါတယ်မူပြောင်းလိုက်တာ2000စီးပွားရေးနဲ့ကုသရေးဝန်ဝင်ဌာနရှယ်ယာတွေကကျွန်တော်တို့လိုအပ်တဲ့ကျွန်တော်တို့တိုးချင်တယ်လို့တိုးလို့မရပါဘူးဘာလို့ဆိုတော့နိုင်ငံတော်ဘတ်ဂျက်တင်ပြရတယ်နိုင်ငံတော်ကခွင့်ပြုတဲ့ဘတ်ဂျက်အရာမှသူကဝင်လို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအဓိကဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ချင်း capital လည်းလိုလာတယ်လိုလာတော့ကျွန်တော်တို့ကဝန်ကြီးဌာနတွေမကတော့ဘူးအများပြည်သူပါကျွန်တော်တို့ကဆွဲဆောင်ပြီးတော့ဒါ capital တိုးလာပါတယ်ဒါကြောင့်မလို့အခုခဏအထိဆိုရင်ပေါ့စီးပွားကုသက5.1ဘီလီယံရှိပါတယ်ဒီ5.2ဘီလီယံထဲမှာအများပြည်သူကကြံတာပေါ့နော်ရာခိုင်နှုန်းကဖြစ်ရတယ်ကြောင့်9.8ရာခိုင်နှုန်းလောက်ရှိပါတယ်ဟုတ်အလောက်ရှိပြီပေါ့ခင်ဗျပွင့်လင်းမြင့်တာမှုရှိအောင်လေဟိုဟိုပုဂ္ဂလိကအခန်းကဏ္ဍကူပြောင်းတဲ့အခါမှာဟိုဘယ်လောက်ထိပွင့်လင်းမြင့်တာကိုရှိရပွင့်လင်းမြင့်တာမှုရှိအောင်လှုပ်ထားလဲဗျကျွန်တော်တို့ကအခုဒီရန်ကုန်စတော့ exchange ဝင်တော့မယ်ဆိုတဲ့ကငကူတော့လှုပ်ထားတဲ့တင်းမွက်စင်းမြင့်တင်းမှတ်တမ်းတွေကိုပြင်ရပါတယ်အရင်တော့ကတော့ကျွန်တော်အပါဝင်ပေါ့ဗျာဒီဥက္ကဋ္ဌဒီကျန်တဲ့ဟိုဟာရှယ်ယာဟိုဟာပေါ့ဟိုဒါရိုက်တာ5ဦးကိုစီးပွားကုသကယူပါတယ်စုစုပေါင်းဒါရိုက်တာ15ဦးမှာကျန်တဲ့10ဦးကိုတော့ကျွန်တော်အများပြည်သူကနေရွေးပါတယ်အဲ့ဒီပြင်ဥက္ကဋ္ဌနဲ့ MD ကိုစီးပွားကုသကခန့်ပါတယ်အဲ့မှာကျွန်တော် MD နေနဲ့အဲ့ဒီမှာပါလာပါတယ်ဒါနဲ့ဒီနှစ်မှာတော့ဒါပုဂ္ဂလကျွန်တော်တို့ဒီဟိုလစ်ဆက်ဝင်တော့မယ်ဆိုတဲ့အခါကျတော့ခုနကလူခန့်ကျင်တဲ့လူခန့်လို့မရတော့ဘူးနော်ရွေးချယ်ခန့်တဲ့လူပဲကျွန်တော်ဒါရိုက်တာအဖြစ်ပြေးမယ်ဆိုရင်တင်မှတ်ဆိုရင်တင်မှတ်ပြောင်းအောင်ပါလေခင်ဗျာကျွန်တော်လေ့လာတဲ့လောက်ကမြန်မာနိုင်ငံသားများဘဏ်ရဲ့ဒီပင်မဒရိုက်တာဖွင့်ဝင်12ဦးထဲမှာဆိုရင်စီးပွားကူးသန်းအမြဲတမ်းတဝင့်လိုမျိုးတို့ပြီးတော့မြန်မာနိုင်ငံရဲ့ထိပ်တန်းစီးပွားရေးကုမ္ပဏီဖြစ်တဲ့ Capital Diamond Star ကဒီလုပ်ငန်းရှင်တို့ဘာလို့လဲပါဝင်ပြသက်နေတာတွေ့ရခင်ဗျာဆိုတော့ငွေကြေးစုဖွဲ့မှုနဲ့လုပ်ငန်းခိုင်မာမှုရာရောရန်ကုန်စတော့အချိန်မှာတင်တဲ့အခါဘယ်လောက်အမခံနိုင်လဲအဲစီးပွားကူးသန်းကျွန်တော်တို့ငကူကတကယ်ကြောတော့နောက်ခံသွားမှန်ပါတယ်အခုတော့ကျွန်တော်တို့ရဲ့ဒါဝါရှယ်ယာရှင်တူအနေနဲ့ပဲပေါ့နော် support လုပ်တဲ့အပိုင်းပဲရှိပါတော့တယ်သူ့ပေါ်မှာလုံးရကျွန်တော်တို့ပြီးခိုးရတာမရှိပါဘူးခုနကလိုပေါ့ Capital Diamond လို့လို့ Gubra Da တို့လို့ကျွန်တော်ကုမ္ပဏီလေးပါဝင်လာပါတယ်သူတို့ရဲ့ပါဝင်မှုကကျွန်တော်တို့ရဲ့ဘဏ်ရဲ့ခိုင်မာမှုကိုအများကြီးအထောက်အကူပြုပါတယ်အဲ့ဒီအပြင်ကိုဒါရှယ်ယာရှင်အသေးတွေလည်းရှိပါသေးတယ်ဒါကြောင့်မလို့ဒါဒီအားလုံးပေါင်းစပ်လိုက်လို့ရှင်ခုနကဟိုစီးပွားကူးသန်းပေါ်မှာလုံးရရကျွန်တော်တို့မရတိပါဘူးဆိုတာလေးကိုကျွန်တော်အနေနဲ့တင်ပြခြင်းဖြစ်ပါတယ်။ဒီစီးရှင်းတဲ့အပိုင်းကိုဘယ်လောက်ထိလောက်ခဲ့ပြီးပြီလဲခင်ဗျ။နောက်ဆုံးဘယ်နှစ်မှာစီးပွားကူးသန်းရဲ့ငွေစည်းရှင်းတဲ့တွေကိုဟိုမြန်မာနိုင်ငံသားများဘဏ်နဲ့မသက်ဆိုင်တော့ဘဲနဲ့တချို့လွှဲပေးတဲ့အပိုင်းတို့ဖြတ်တောက်တဲ့အပိုင်းတို့စည်းရှင်းတဲ့အပိုင်းပါပဲเนาะကျွန်တော်နားလေတဲ့လောက်ကတော့အဲ့ဒါဒီကိုဘယ်လောက်ထိလောက်ခဲ့ပြီးပြီလဲခင်ဗျ။ဒါတော့မရှိပါဘူး။စီးပွားကူးသန်းရဲ့ရှယ်ယာစီးပွားကူးသန်းပါပဲ။ထပ်တိုးတာမတိုးတာပဲအပိုင်းပဲရှိပါတယ်။ထပ်တိုးနိုင်တဲ့အပိုင်းအထိသူတို့တိုးလာတာပေါ့နော်။ဘယ်လောက်ထိထပ်တိုးလဲ။ထပ်တိုးလာဆိုရင်ကျွန်တော်ရောက်ခါစား1.2ဘီလီယံရှိပါတယ်2012ကအခု5.2ဘီလီယံရှိပါတယ်3ဘီလီယံတိုးလာပါတယ်။ဟုတ်ကဲ့ခင်ဗျာ3ဘီလီယံတိုးလာတယ်ဆိုတော့ရန်ကုန်စတော့အချိန်မှာဒီရဲ့ဒီငွေအရင်းကြီးရလဲဆက်ရှိနေဦးမှာပေါ့။ရှိနေပါ။အတိုင်းတာတစ်ခုရှိတယ်။ရှိနေပါ။သို့တော့လဲစီးပွားကူးသန်းရှယ်ယာတို့ဘာလို့ဆိုတာအစိုးရဟာလေရောင်းမှုဝယ်ဖို့ဆိုတာသူတို့ကလည်းအ ਨੇ ဆုံးကက်ဘိနက်တင်ရမှာပေါ့နော်။နိုင်ငံတော်ကခွင့်ပြုမှသူတို့ကဒီရောင်းလို့ဝယ်လို့ market ထဲဝင်လို့ရပါမယ်။ဒါကြောင့်မလို့သူ့ရဲ့ share တွေကိုတော့ကျွန်တော်တို့ကရောင်းမှုဘွယ်ဖို့ထဲမှာကျွန်တော်ထည့်အတွက်ထားဒီပေါ်မှာလေအချို့ကုမ္ပဏီတွေဆိုရင်အထူးပြုလုပ်တဲ့အခါမှာပို့ပြီးတော့ဟို
ตรงส่วนมือเสียก็ปูมีเนี่ยครับเนี่ยอุ้มอาฟ้าไม่รู้บาร์ด้วยส่วนเองมันนี่ก็เท่าที่นี่กูเวชิตตรงส่วนมือเอี่ยมยาลาเลยเอ๊ะข้ามาตัวปีกเรื่อยเสียดำบัวเลยแต่สู้มาเตะตรงส่วนอาเจ้าเลยไปไหนเนี่ยบ่เนาะสรุปมีมาในงานทำยาแบนตู้มีดีสีลาเลยบ่เนาะแบนเลยที่คุปเชตจะจำมือเลยโอ้อังเวรีบ่มาเรียนจันทร์รู้โอ้สีว่าเชตเลยรู้เปลี่ยวเลยอะไรบ่เนาะยืนเลยสีแบนลงเงี้ยในเนี่ยสรุปที่ยังงูสโตร์เชียงตุนเนี่ย
အဝယ်မဲ့လူရလဲပဲသူ့အတွက်အရင်မြုံတော်မူကောင်းမယ်ဆိုရင်သူဝယ်မှာပေါ့နော်ဒီပေါ်မှာကျွန်တော်တို့ကွန်ထရိုးမလုပ်ပါဘူးသို့တော်လဲကျွန်တော်တို့ကဒီအမြတ်ဝေစုနဲ့ပတ်သက်လို့ဒါလေးကျွန်တော်နဲ့တင်ပြခြင်းရှိပါတယ်အခုကျွန်တော်ရလာတဲ့အမြတ်ဝေစုအားလုံးကိုကျွန်တော်ကမနစ်ကအထိပေါ့အခုလွန်ခဲ့တဲ့ကုန်တဲ့နှစ်ထိအကုန်ခွဲဝေပေးတယ်ကျွန်တော်ပြန်လဲမရင်းသေးဘူးပေါ့ဒါကြ
ไอ้ลูกแบบลูกตาเยี่ยมเนี่ยพ่อพี่ตัวเด็กมุบบ่เนี่ยลูกผู้ตัวกูเลยจันโอ้นั่งยาเอสปาร์ตี้จันโอ้งาบิดขอตัวมุสิเดไอ้ลูกแบบจันโอ้รู้ไอทีมาเนี่ยประเดี๋ยวลูกเชนกูบินกี่โมจันโอ้รู้ว่าสาวยาลีดแบบกูตัวนี่เลยปีที่แล้วลูกสาวยาลีแบบตัวเนี่ยไอ้มาลามันเนี่ยส่วนเนาะจันโอ้ว่ากูบินกูสาบิลลูดออกมาตัวบางจีเรียนลูกตัวลูกบ้านเนาะจันโอ้ลูกบ้านออกมาแต่ลูกเนี่ยเปรีมาจันโอ้ตัวมุปีตัวเรามาเนแต่ชุดวัวเราจะนัวคว้าอุปิมั้ยชุดวัวเราที่ทำมาเปลี่ยนมีอะไรเช่นนี้เรามาพิจารณาสงสัยไม่ยามเลยส่วนบ่เนาะแต่ที่อาจารย์มีพิจารณาไหมยามานั่งทำยาแบนนี่เนี่ยยังคงสต๊อกเฉยมาเปลี่ยนเส้นหาเรื่องแบนนี่เราจะนัวกันเอาส่วนนี้ตัวเรื่องแบนนี่มาตุยอะไรขมิ้นทุกเดือนเปลี่ยนเส้นหาเรื่องแบนนี่บ้าเลยลูกด้าส่วนยิ้มยันละโอ้บ้านลุงเงี้ยมีอุตสาหีตัวเช่ได้ละลุงเงี้ยนี่บ่มาผู้บีร์อายุสั้นละละจะนัวรู้ยาดาวပြောရအောင်လုပ်ငန်းပေါ်မှာအယုံဆိုင်တာတော့ကျွန်တော်2000ဆနေနောက်ပိုင်းနေရကျွန်တော်လုပ်ငန်းပေါ်မှာအယုံဆိုင်တယ်ဆိုက်ပြီးတော့လေကက်ပီတယ်တိုးတယ်ကက်ပီတယ်တိုးလို့လည်းကျွန်တော်ဘန်ကွက်တွေဖွင့်နိုင်တာတော့ဖွင့်လာကြတယ်အဓိကကျွန်တော်အခုတကယ်ဒီ international တော့ထိုးဝင်ဝင်ဆောင်ရွက်တော့မယ်ဆိုလို့ရှိလို့ရင်တော့လူသားအရေးမြစ်ကတော်တော်အရေးကြီးလာဒါကြောင့်မို့ဒီဘက်မှာကျွန်တော်နံပါတ်1ဒီနှစ်ကစားပြီးတော့နော်ကျွန်တော် expert တွေငားမယ်ကျွန်တော်ဘန်ရဲ့ဒီခွန်နှန်းတွေကျွန်တော်အပောင်းဝေးပေါ့ဗျာဒီတိုးတက်မှုအောင်ဖြစ်လာအောင်လုပ်မယ်နံပါတ်2ကတော့ကျွန်တော်တို့ကဒီ IT စနစ်နောက်ကျလို့မရတော့ဘူးID สนิทนอกจักรเลยชินเจนรุ่ยเนี่ยด่าอารมณ์ติดแหละบะโหซ้อมแหมูอ่ะนี่กวยมาบ่เนาะตัวเมียก็เลยตั่ละหมูไม่ရှိတော့อูบ่อะจังเจนรุ่ยเสียหนีไปแล้วบาโยกัสซามาเนี่ยถั่วขวาตัวในเนี่ยอเส้นเลยชื่อหน่ายนะบ่ดิโลไม่ผิดอ๋อเจนรุ่ยอ่ะดิโกบิงกิงของเจนรุ่ยลุกๆลุกออกมาบ่เนาะโอเคทีนี้อ่ะมาโหเจนอสงเทพเมจินเนี่ยรอบที่2อ่ะจะတော့ปิรินบันนี่เดิมมาတော့ยางกงสต๊อกเอเชนซีนวนเนี่ยบันส่วนเนาะญาติနိုင်ငံသားญาติบันปรมาอู้ซုံบ่เนาะดูပြောเลยได้ครับเนี่ยสรุปบันโรงงานทุกคู่นี่เนี่ยยางกงสต๊อกเอเชนมาวนไล่ได้อ่อมาบ่เนาะဆိုရင်ဇာရီများရှိနေမလားခင်ဗျဘန်လုပ်ငန်းဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်အနေနဲ့တွေ့ရင်တော့ဆိုရင်ဇာမရှိပါဘူးဘာကြောင့်လဲဗျဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒါပင့် profile ကိုကြည့်လိုက်ရင်သိပါပြီ25နှစ်ကျွန်တော်တို့24နှစ်လောက်ခဲ့တဲ့ပင့် profile ကြည့်လို့ရှိရင်ဒီရှုံးနေဆိုတဲ့နှစ်ကမရှိပါဘူးပြီးတော့ရင်းနှီးပြီးတော့တိုးတက်လာတဲ့နှစ်ပဲရှိပါတယ်ဝင်ငွေကိုကြည့်လိုက်လို့ရှိရင်တစ်နှစ်တည်းနဲ့တစ်နှစ်နဲ့ပိုလာတာပဲရှိပါတယ်အများကြီးကျွန်တော်တို့မျက်ချင်မှမျက်မယ်ရှုံးသွားဖို့တော့မရှိဘူးအဲကြောင့်မလို့ရင်းနှီးမြှုပ်နှံတဲ့လူတွေကလည်းပဲဒီပုံမှာကြည်တင်တာပေါ့နော်ကျွန်တော်တို့ရဲ့ဒီ process တက်ကြီးကျွန်တော်အစဆုံးအသေးစိတ်ဆွဲပေးထားတယ်ဒီပုံမှာမကြည့်တတ်တာတော့မှကျွန်တော်တို့ရဲ့ဒီဝင်နှင်းပုံမှာလည်းနှစ်စဉ်နှစ်ပတ်လည်းအချင်းခံစားရရှိတယ်ရိုးရှင်းတယ်ဘယ်နှစ်ကအခွန်ဘလောက်ဆောင်ခဲ့တယ်ဝင်ငွေဘလောက်ရှိခဲ့လဲ deposit ဘလောက်ရှိခဲ့လဲကျွန်တော်ငွေဝင်ဒီပုံမှာအမျက်တွေဘယ်လိုပေးခဲ့လဲဆိုတာအသေးစိတ်ပါပါတယ်ဒါကိုကြည့်လိုက်ခြင်းအပြင်ဒါရင်းနှီးတင်တယ်မရင်းနှီးသေးဘူးဆိုတာလေးပေါ်မှာဖြစ်ပြတယ်ဒါကြောင့်ကျွန်တော်အနေနဲ့ဆိုရင်စိတ်မရှိပါဘူးရှိအတွက်ပဲလုပ်ခဲ့ပါတယ်ကျွန်တော်ရဲ့7 minute season မှာအဝင်ဖြစ်ကြပြီးတဲ့ဒီမှာနိုင်ငံသားများပိုင်ဦးဆောင်ကြရမှုဇာဦးမြင့်ဝင်ကိုကျေးဇူးထူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်နေနေကျေးဇူး